မြန်မာနှုတ်ဝတ်ချန်နယ်ကိုအစဉ်တစိုက်အားပေးနားဆင်နေကြတာပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ချန်နယ်လေးကနေပရလောကနဲ့ဂမ္ဘီယဇာလံကောင်းလေးတို့ကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်။ဒီကနေ့မှလည်းပရိသတ်များနားဆင်မှုအတွက်စိုက်ရေးစရာအကစော်ရေးသားထားတဲ့ကဝေပြန်ရှင်နှောင်းဇာလံအပိုင်း၃ကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။တောင်သားလူမျိုးတွေဟာရှေးခါကပုပ်ပားတောင်အနေတောင်ပရွာဒေသမှာနေထိုင်ခဲ့ကြတဲ့ပြူလူမျိုးစုဖြစ်ပါတယ်ပြူလူမျိုးစုတို့ရဲ့ထုံးစံအတိုင်းရွာကလေးကိုခန့်ခိုင်မာမာတိဆောက်ထားခဲ့ပြီးတဲ့နောက်အေးအေးချမ်းချမ်းနေထိုင်ကြပါတယ်အဲ့ဒီလိုအေးအေးချမ်းချမ်းနေထိုင်ခဲ့ရမှာမြန်မာတက္ကရာ29ခုနှစ်အရောက်မှာတော့တမှုဒရွမြင့်ကြီးဟာရွာပေါင်း19ရွာကိုပေါင်းစည်းကပထမပုဂံနိုင်ငံတော်ကြီးကိုတည်ထောင်ခဲ့တော့တယ်အဲ့ဒီလိုတည်ထောင်ပြီးတဲ့အခါမှာသူ့ရဲ့နိုင်ငံကိုချက်ထွင်ရန်ကြိုးပမ်းခဲ့တယ်။မင်းကြီးကတက်တော်ချီလို့ပုဂံညောင်းအနီးနားမှာရှိတဲ့ရွာတွေကိုလှည့်လည်စီးယုံခဲ့အားနောက်ဆုံးမှာတော့ပုပ်ပားအရဲ့တောင်ပရွာကိုရောက်လာခဲ့ပါတယ်။ကြီးမားလာတဲ့တက်ကြီးကိုတောင်ပရွာသားတွေကခုခံကြရန်ကြိုးစားကြသည်တယ်။ဒါပေမဲ့မတက်တာတော့မို့အလျှော့ပေးလိုက်ကြရတော့တယ်။တောင်ပရွာကိုသူမှုသူတို့မင်းကြီးတိမ်သွင်းပြီးတဲ့နောက်ရွာမှာရှိတဲ့အဖိုးတန်ပစ္စည်းတွေကိုမင်းပိုင်နာအဖြစ်သိမ့်ယူတဲ့အခါမှာအလွန်လှပတဲ့မင်းမပြူတယောက်ကိုတွေ့လိုက်ရတယ်။အဲ့ဒီမင်းမပြူဟာရှင်မဲလှပဲဖြစ်ပါတယ်။ရှင်မဲလှဟာအလွန်ရှည်လျားနှမွန်နေတဲ့စံသားတွေကိုအနီရောင်ပုပ်ပဝံနဲ့ပေါင်းထားပြီးနောက်အဖြူခံထားတဲ့ဝတ်ယုံရှည်ကြီးကိုခါမှစီးပတ်ထားကခန္ဓာကိုယ်အပေါ်ပိုင်းကိုအနီရောင်ပိုးထည်ပဝါနဲ့ပတ်စီထားပြီးဖွင့်ထွားလာတဲ့မမကောင်ကျင့်အင်လက္ခဏာတွေကမလောက်တလုံးကလေးရှိနေတော့ရှင်မဲလာရဲ့အလောက်တမုသူရဲ့မင်းကြီးကအလွန်နှစ်ချက်သဘောကျသွားခဲ့တယ်။မင်းကြီးများဒီမင်းကလေးဘယ်သူလဲဆိုတာစောင့်ဆန်းစီ။မမဘာတောင်မောင်ရွာမှာရှိတဲ့အဖွားတို့ဦးရဲ့မြေဖြစ်ပါသည်ဖေ။အလိုရစ်တဲ့ရှုမောဝယ်ကောင်းလာပါလား။ဒီမမပြိုလေးရဲ့ကျင့်အင်လက္ခဏာများကိုစောင့်ဆန်းကြည့်ပါအောင်ပရောဟိတ်ကြီးတို့ရဲ့တို့တော့ဒီမင်းကလေးကိုမနာမကျင့်မထိမခိုက်စေနဲ့အဲ့ဒီခါရဲမက်တွေကကြောက်ရွံ့ပြီးဒူးတုတ်ခစားနေတဲ့အဲ့ဒီမင်းကလေးကိုသွားရောက်ဖမ်းဆီးလာခဲ့ကြတယ်ရဲမက်နှစ်ယောက်ကရှင်မဲလာကိုဘယ်ညာဆွဲခေါ်လို့လက်မောင်းနှစ်ဖက်ကနေကင်ဆောင်ပြီးမင်းကြီးရဲ့အရှိကိုခေါ်သွင်းလာကြတယ်အဲ့ဒီခါဖြူဖွေးဝင်းမော့လာတဲ့ရှင်မဲလာရဲ့လက်မောင်းနှစ်ဖက်မှာသွေးချင်ဦးတော့မင်းကြီးအမျက်တော်ရှာပြီးတော့မောင်မင်းတို့ကမနာမကျင်စိတ်နဲ့လို့ငါမပြောထားဘူးလားကဲမင်းကြီးများအခုရဲမက်နှစ်ယောက်ကိုကွတ်မြတ်စေဗျာရဲမက်နှစ်ယောက်ကိုနေရာမှာတည်းကွတ်မြတ်လိုက်တဲ့အတွက်ကျင်နဲ့ရဲမက်တွေလည်းကြောက်လန့်သွားတော့တယ်မင်းကလေးအနာရောက်လာတဲ့အခါခူးရတွေပရောဟိတ်တွေနဲ့ပညာရှိတွေကအဲ့ဒီမင်းကလေးကိုကြည့်ရှုစစ်ဆေးကြတယ်မင်းကြီးဒီမင်းကလေးဟာခြေလက္ခဏာ33ရက်ကိုယ်လက္ခဏာ36ရက်စိတ်လက္ခဏာ6ရက်လက်ဖွာလက္ခဏာ9ရက်လက်ဝေးလက္ခဏာ1ရက်အသက်လက္ခဏာ3ရက်ညနာလက္ခဏာ10ရက်သွားလက္ခဏာ1ရက်မျက်စိလက္ခဏာ4ရက်ဇပင်လက္ခဏာ3ရက်စုစုပေါင်းမိမကောင်းအင်္ဂါ64ရက်နဲ့ပြည့်စုံသည့်မိမကောင်းမိမမြတ်ဖြစ်ပါသည်ဖျာပရောဟိတ်ကြီးတွေရဲ့တင်ပြမှုကိုမင်းကြီးကအလွန်နှစ်သက်တော်မူတဲ့အတွက်ပရောဟိတ်များကိုရွှေငွေရတနာတွေကိုချင်းမြင့်တော်မူတယ်။ဒါဆိုတိန်တို့အားလုံးနားခံကြစား။ဒီမင်းကလေးကိုငါကိုယ်တော်မြတ်တိန်သွင်းတော်မူတော်ကောက်တော်မူမယ်။မောင်မင်းတို့ရွာကိုလည်းငြင်းငြင်းချမ်းချမ်းရှိစေပြီးအခွန်အတောက်တွေလျှော့ပေါ့ပေးတော်မူမယ်။ဒါနဲ့မင်းကြီးလည်းရှင်မေလာကိုစင်မတကောင်ထပ်မတင်ဆောင်ကပကံမျိုးတို့ခေါ်ဆောင်သွားလိုတော်တယ်။သမုဒ္ဒရမင်းကြီးလက်ထက်မှာထင်ရှားတဲ့မမပြိုခုနှစ်ဦးတည်းကမှရှင်မဲလဟာလည်းတရားအပါဝင်ဖြစ်ပါတယ်။ဒါပေမဲ့ပုဂံမျိုးစီခေါ်ဆောင်လာပြီးတဲ့နောက်မှာတော့ပုဂံမျိုးရဲ့စီမတိမ်သွင်းသေးပဲမြို့ပြင်မှာတဲနှန်းထိုးတာထားတယ်။မင်းကြီးနေကောင်းရတာမကြောက်သေးတာမို့တိမ်သွင်းခြင်းမပြုတ်သင့်သေးပါဗျာ။တီးခံတော်မူပါအောင်။ပရောဟိတ်များကရှောက်တင်တဲ့အတိုင်းရှင်မဲလာကိုနန်းတွင်အတွင်းထဲစီမသွင်းသေးဘူး။နန်းပြင်မှာပြတ်သက်ဆောက်က
ချွေအရင်နေနဲ့ထားလိုက်တယ်။ဒါပေမဲ့ရှင်မဲလဟာမိဖုရားဖြစ်တဲ့အတိုင်းမပြောရှင်းနိုင်သေးဘူး။အကြောင်းကတော့တောင်ပေါရွာမှာရွာသားခေါင်းဆောင်ငထုံနဲ့လူငယ်ချင်းနှစ်သက်ရင်ငယ်နေကြတာတမိုးကိုရင်ထိတ်မြလက်ထပ်ဖို့အတွက်စီစဉ်ထားပြီးဖြစ်တဲ့အတွက်ငယ်ချင်းငထုံကိုလွမ်းလို့နေနေညညငိုယိုလို့တာနေတယ်။ရှင်မဲလဟာညနေတိုင်းပလွေလေးတလက်နဲ့ရင်ထဲကလွမ်းဆွေးတဲ့အကြောင်းအရာတွေကိုပြသက်အထက်မှာအလွမ်းတေးဖွဲ့ညီတိဆူနေမျက်ရှိတော့ဗကတ်မြို့မမြို့သားတွေဟာရှင်မဲလရဲ့အလှပကိုရောလွမ်းဆော့ဖွဲ့တေးတန်လေးကိုရောလာရောက်နားဆင်ကြတဲ့သူတွေကမနေမနှောရှိလာတယ်။ငယ်ချင်းငထုံကလည်းရွာတိုက်ပွဲမှာအမတန်မန်လျှော့လိုက်ရပေမဲ့ချစ်သူရှင်မဲလကိုပြန်လဲလူယူပြီးချစ်သူနှူးထွက်ပြေးဖို့အတွက်ရွာသားတွေနဲ့တံပြင်ကြပြီးတဲ့နောက်ဗကတ်မြို့စီရုတ်ဖြတ်ကရောက်ရှိနေတဲ့အခြေဖြစ်ပါတယ်။ဒီကြတဲ့မကျင်တဲ့ကြတဲ့သူတွေကလည်းရှိသေးတယ်။အဲ့ဒီလူတွေကတော့သမုဒ္ဒရမင်းကြီးရဲ့မိဖုရားကောင်ကြီးပဲဖြစ်ပါတယ်။မိဖုရားကောင်ကြီးကလည်းမမလ9ယောက်ထဲမှာပါဝင်တဲ့သူတစ်ယောက်ဖြစ်တယ်လို့အင်မတန်မှလည်းလှပတယ်။ဒါပေမဲ့ရှင်မဲလရောက်လာတဲ့သတင်းကြားကလေးကစိတ်လက္ခဏာအလှအပပျောက်ဆုံးသွားတဲ့အတွက်စိတ်ဆင်းရဲနေတော့အလှအပတွေဆုတ်ယုတ်သွားပြန်တယ်။ဒီအတွက်ကြောင့်ရှင်မဲလကိုအကောက်ကြံမှုအတွက်တွေးတော့ကြင်စီတော့တယ်။ဆိုင်မပူပါနဲ့မိဖုရားကောင်ကြီးဒီမင်းကလေးဟာစုံရိုးကဝေရိုးဖြစ်တန်သည်လို့မင်းကြီးရောက်အောင်ရှောက်ထားလိုက်ရင်မင်းပြင့်မင်းတဲ့အေကန်တက်ရမှာပါဖေဟာပရောဟိတ်ကြီးအဲ့လိုပြောလိုက်တော့မှမိဖုရားကောင်ကြီးလည်းစိတ်အေးသွားနိုင်တော့တယ်ဒါဖြစ်ရင်ဒီတိုင်စင်လောက်ကင်ပေးစမှာပရောဟိတ်ကြီးကိစ္စအောင်မြင်ရင်ပရောဟိတ်ကြီးအကျိုးမနှဲစေရဘူးလို့ဂရိပေးပါတယ်ရွှေပြင်းလေးအိုးနဲ့စင်စဲစီစုတော်ချမယ်မိဖုရားကောင်ကြီးနဲ့ပရောဟိတ်ကြီးတို့ကအကွက်ချပြီးတဲ့နောက်မှာတော့ရှင်မဲလကိုကြောက်ချရင်ကြက်စီကြတယ်နောက်တနေ့နန်းတွင်ညီလာကမှာပရောဟိတ်ကြီးဟာမင်းကြီးကိုရှောက်တင်တော့တယ်မင်းကြီးဖျားရှင်မဲလဟာမင်းမကောင်းလက္ခဏာနဲ့ပြည့်စုံသူဖြစ်ပေမဲ့မွေးရပါဇာတာတွက်ကိမြအရာအလွန်ဆိုးရွားတဲ့မိစ္ဆာမတကောင်ဖြစ်ကြောင်းပါဖျားနမ်နေပရောဟိတ်ကြီးရဲ့တင်လျှောက်မှုကိုမင်းကြီးလည်းအလွန်အံ့ဩသွားတယ်။ဒါနဲ့သူနဲ့အတူတူလိုက်လာခဲ့တဲ့ပရောဟိတ်တွေနဲ့ပညာရှိတွေစီကိုငေးကြည့်လိုက်တယ်။မောင်မင်းတို့ပြောတော့မင်းမကောင်းလို့ဆို။မှန်မှကျွန်တော်မျိုးတို့ပညာအစွမ်းဘယ်လောက်ဆုံးဆုံး။နမ်နေပရောဟိတ်ကြီးဤပညာကိုရှင်းနိုင်မယ်မဟုတ်ပါ။ပရောဟိတ်တွေကလည်းအချင်းချင်းဇက်တိုက်ထားတဲ့အတိုင်းရှောက်တင်ကြတယ်။မင်းကြီးလည်းနမ်နေပရောဟိတ်ကြီးကိုအလွန်ယုံကြည်တယ်။မိမိဟာတရေခက်တရာပြက်ပြီးမူလူမျိုးများရဲ့မောက်ထုတ်ခြင်းကိုခံလိုက်ရကနောက်လိုက်နောက်ပါအနှဲငယ်နဲ့လေလွင့်နေတဲ့အချိန်နန်းနေပရောဟိတ်ကြီးဖြစ်မဲ့သူကယခုပကံနေရာမှာအနည်းအပရွာတွေကိုစုစည်းပြီးမြို့ပြတည်ထောင်ခဲ့ခြင်းဖြစ်ပါတယ်မိမိမင်းအဖြစ်ကိုရောက်ဖို့အတွက်ကြံဆောင်ပေးခဲ့သူဆိုရင်လည်းမမအောင်ဒါကြောင့်မလို့ပရောဟိတ်ကြီးရဲ့စကားကိုယုံကြည်နေရပြန်တယ်ဒါဖြစ်သူ့ကိုဘယ်လိုလုပ်ကြမလဲမမရုံလွတ်ကျုံးမှာမီးတင်လို့စီရင်ရပါမယ်ဖေဟာမင်းကြီးလည်းအကြက်ရိုက်သွားတော့တယ်သူ့အလိုချစ်ခင်နှစ်သက်မြန်နိုးတဲ့ရှင်မဲလကလေးကိုအကြောင်းမပတ်မပေါန့်ဖက်ရသေးခင်မီးတင်စီစဉ်ရမယ်ဆိုတော့စိတ်ထဲမှာအလွန်နှမျောနေမိတယ်တူဝီနီတဲ့မင်းကြီးရဲ့အဖြစ်ကိုပရောဟိတ်ကြီးကရိတ်ဆားမိလိုက်တော့မမမင်းကြီးတူဝီတော်မူမူပါနဲ့ဒီမင်းကလေးအသက်ရှိနေရင်မကောင်းမှုတွေတစ်မျိုးပြီးတစ်မျိုးဖြစ်ပြီးဘေးဒုက္ခတွေမျိုးစုံကျွန်တော်တို့အပေါ်ကြောက်ရွံ့လာစေမှအေကန်ဖြစ်ကြောင်းမှာနှောင့်နှေးတော်မူမူပါနဲ့အခုပဲတောက်တင်တော်မူပါမိမိထီနန်းစည်းစိမ်ရင်တန်းငူပြည်သားများအရင်မို့မင်းကြီးလည်းခေါင်းငိမ့်လိုက်ရတော့တယ်ကောင်းပြီရှင်မဲလောက်အချွေရံတွေချပြီးတော့ပြသက်ထက်ကနေရုံးလို့ကျုံးကိုပို့စေပြီးရင်ပရောဟိတ်ကြီးပြောတဲ့အတိုင်းမီးတင်စီရင်စေမင်းကြီးလည်းအမိတ်ချမှတ်ပေးတဲ့နောက်စိတ်နှလုံးမတမယားနဲ့အတွေးဆောင်တဲ့ကိုဝင်တယ်မင်းကြီးစိတ်မချမ်းသာပေမဲ့မိဖုရားကောင်ကြီးနဲ့ပရောဟိတ်ကြီးတို့ဟာတယောက်နဲ့တယောက်ပြုံးပြရင်မျက်စပြက်ပြလိုက်ကြတော့တယ်ဘင်းအမိတ်မို့ချက်ချင်းပဲပြတ်တက်ကိုဖြုတ်ပြက်ကရှင်မဲလောက်ကိုရဲမဲ့အနှင်းငယ်နဲ့ရုံးလို့ကျွန်းစီဖန်းခေါ်သွားစေတယ်ရဲမဲ့တွေကနင်းနေသွားပြီးရှင်မဲလောက်တော့နင်းအောင်မှကျိုးရှိရှိချီလို့လမ်းလျှောက်ပြီးလိုက်ပါခိုင်းတယ်။ပကံမျိုးမှအတန်ကြာထွက်လာပြီးတဲ့အခါမှာတော့တော်ရံကလေးတစ်ခုအတွင်းထဲကိုရောက်လာခဲ့ကြတယ်။
ရဲမဲစက်ကဲကြီးကမြင်းကိုရက်လိုက်ပြီးနောက်ရှင်မဲလာရဲ့အနာကိုရောက်လာတယ်။သူတို့ရဲမဲအဖက်မှာရဲမဲ12ယောက်လောက်ပါတယ်။စက်ကဲကြီးဘာလို့မလို့လဲ။ဘာလို့ရမလဲကွာ။မင်းကြီးကပွဲတော်စာဆွတ်လိုက်တာပဲ။ငါတို့တင်ရမှာပေါ့။ရဲမဲတွေဟာအဲ့ဒီကရီမော့လိုက်ကြပြီးနောက်ရှင်မဲလာရဲ့အနည်းကိုရောက်လာခဲ့ကြတယ်။အားလုံးကလည်းရှင်မဲလာကိုစားတော့ဝါတော့မဲ့ရန်ဆိုင်နဲ့အကြည့်တွေနဲ့ကြည့်နေကြတယ်။ရှင်မဲလာဟာမင်းမသားမို့မယုံကန်နိုင်ရှောင်းမြေပြင်မှာထိုင်ချပြီးနောက်ခေါင်းငုံကငိုလို့သာနေခဲ့တယ်။အဲ့ဒီချိန်လျှက်စွီးတွေလက်တလုံးဝင်းငနဲ့လက်ခနဲ့ဖြစ်သွားပြီးတဲ့နောက်မှာတော့ရှင်မဲလာရဲ့အနားမှာရင်းနေကြတဲ့ရဲမက်တွေဟာခေါင်းနဲ့ကိုအိုစာကွဲသွားကြပြီးတဲ့နောက်မြေပြင်မှာလည်းသွေးတွေစီးနေတာကိုတွေ့လိုက်ရတဲ့အတွက်ရှင်မဲလာလည်းအလွန်အံ့ဩမိသွားတယ်။နောက်တော့သူ့ရဲ့အရှိမလာရတဲ့ခြေတစုံကိုမြင်လိုက်တော့မှခေါင်းကိုမော့ကြည့်လိုက်တဲ့အခါရှင်မဲလာနှမကလေးအလိုမောင်ကြီးထုံငထုံနဲ့ရွာသားတွေဟာရှင်မဲလာကိုဖမ်းယူသွားကြတဲ့ရဲမဲအဖွဲ့ကိုအလစ်ဝင်တိုက်ခိုက်ပြီးနောက်ရှင်မဲလာကိုကဲထုတ်ရင်စူးစမ်းကြခြင်းဖြစ်ပါတယ်ရှင်မဲလာကတော့ငထုံရဲ့ရင်ဝင်ထဲမှာခေါင်းကလေးဖွက်ကတရှိုက်ရှိုက်နဲ့ငိုနေတယ်။နှမလေးဘာမှမပူနဲ့တော့မောင်ကြီးရောက်လာခဲ့ပြီပဲ။မောင်ကြီးနဲ့အတူတူရွာကိုပြန်ကြရအောင်။ရှင်မဲလာလည်းခေါင်းငိမ့်လိုက်ပြီးနောက်ရဲမဲတွေစီးနှင်းလာကြတဲ့မြင်းတွေကိုစီးနှင်းကတောင်ပရွာစီကိုအပြေးနင်လာခဲ့တော့တယ်။တောင်ပရွာစီရောက်တဲ့အခါမှာတော့ရွာသားတွေကရှင်မဲလာကိုကြိုဆိုကြပေမဲ့အားလုံးကစိတ်ပူပန်နေကြတယ်။ရှင်မဲလာပြန်လာတာကိုတော့ဝမ်းသာပါရဲ့ငထုံဒါပေမဲ့မင်းကြီးအမျက်တော်ရှပြီတော့ဒူးလာသားတွေမင်းပြစ်မင်းတန်တဲ့နေပါအောင်မယ်ဒါတော့ဘာမှမပူပါနဲ့ရွာလူကြီးခမကျောက်ကလည်းရှင်မဲလာနဲ့ပုံစံတူတဲ့သေဆုံးမိသားမမပြိုကလေးတစ်ယောက်ကိုပကံတုတ်တန်ကားနဲ့တူးဖော်ပြီးတော့နေရာမှာခေါင်းဖြတ်ပြီးထားခဲ့ပါတယ်ရှင်မဲလာတို့အဖွဲ့ဓမြတိုက်ခိုက်ရတဲ့ပုံစံဖြစ်အောင်လုပ်ထားခဲ့ပါတယ်အေးကွာဒါပေမဲ့တတိနဲ့တော့နေရမယ်ကွာရှင်မဲလာတို့လမ်းခေးမှာဓမြအတိုက်ခရပြီးတေဆုံးမီဆိုတဲ့တရင်ကိုကြားလိုက်ရတော့မင်းကြီးစိတ်နှလုံးမရှင်မလန်းဖြစ်နေတော့တယ်ဒါပေမဲ့မင်းကြီးကရှင်မဲလာကိုနောက်ဆုံးအနေနဲ့ကြည့်ချင်သေးတယ်မောင်မီးမြားငါကိုတော့ရှင်မဲလာကိုနောက်ဆုံးအနေနဲ့ကြည့်ချင်သေးတယ်မှန်ပါရှင်မဲလာအလောင်းကောင်ပါကောင်းပြောင်နေရကြောင်းမင်းကြီးကြည့်ရှုဖို့မသင့်တော့ပါတိတ်ကြစမ်းကောင်းမပိုင်လဲသူ့ရဲ့ကိုလုံးအလှလူတွေကြည့်နေချင်သေးတာပါငူးမဲ့တွေလဲတားမရတာမို့ညာကြီးအချိန်မီတော့မင်းကြီးနဲ့အတူတူရုပ်ဖြတ်ပြီးတုတ်တန်စီကိုထွက်ကြည့်ကြတယ်ငူးမဲ့ကိုရဲ့တော့လေးယောက်နဲ့အတူတူတုတ်တန်ကိုရောက်လာခဲ့ကြပြီးတဲ့နောက်အလောင်းစိန်ပေါ်တင်ထားတဲ့ရှင်မဲလာအလောင်းကိုကြည့်လိုက်တယ်ဒါပေမဲ့မင်းကြီးကရှင်မဲလာမဟုတ်မဲကြည်လိုက်ုံနဲ့တမ်းမိသေးတယ်ရှင်မဲလာဟာမိမကောက်လက္ခဏာ64ရက်နဲ့ပြည့်စုံပေမဲ့ဒီမမပြိုအလောင်းကတော့ရှင်မဲလာလောက်လက္ခဏာမကောင်းတဲ့အတွက်မင်းကြီးလည်းရိတ်စားမိခြင်းဖြစ်ပါတယ်ဒါပေမဲ့ဘသူကမှမပြောတော့ဘူးရှင်မဲလာရေမင်းကငါမပန်းဆိုင်လိုက်ရပေမဲ့မင်းလွတ်မြောက်သွားတဲ့ဆိုရင်ကိုပဲငါဝမ်းသာနေပါပြီမင်းလည်းလွတ်ရလွတ်ကြောင်းမှသာနေထိုင်မှာတော့အဲ့ဒီလိုရေရွရင်မင်းအတွင်းစီကိုငေးကြည့်နေမိတယ်။နောက်တော့နောက်လိုက်တွင်လည်းအတူတူနန်းတော်ထဲစီဝင်လာခဲ့ကြတယ်။ဒါပေမဲ့နောက်တနေ့နန်းတွင်ညီလာခံမှာတော့မကျေနပ်တဲ့သူဟာနန်းတွင်ပရောဟိတ်ကြီးဖြစ်နေတယ်။မှန်ပါမင်းကြီး။ရှင်မဲလာအလောင်းကောင်ကိုကျွန်တော်မျိုးလေးလာကြည့်ရှုပြီးပါပြီ။ဒီအခါအဲ့ဒီအလောင်းကောင်ကရှင်မဲလာမဖြစ်နိုင်ကြောင်းပါဖျား။တို့လန်လန်ရှောက်ဖွေပြီးဖန်စီတက်ဖြတ်ကမှဘေးစိုးရန်စိုးတွေကနဲ့လွတ်မြောက်ပါလိမ့်မယ်တိတ်ဆန်ပရောဟိတ်ကြီးငါကိုယ်တော်ညကလေးကရှင်မဲလာအလောင်းကောင်ကိုတွားရောက်ချစ်ရှုပြီးပြီရှင်မဲလာမှရှင်မဲလာအစ်စ်ပါမဖြစ်နိုင်ပါဘူးမင်းကြီးကျွန်တော်မျိုးတော်တော့ပရောဟိတ်ကြီးမောင်မင်းကငါကိုယ်တော်ရဲ့ဆူရောက်တဲ့ရွှေညံ့တော်ကိုတင်ငါမကင်းဖြစ်နေသလားဒေါနဲ့မန်နဲ့တန်လက်ကိုထိုးကပြောလိုက်တော့မို့နန်းနင်းပရောဟိတ်ကြီးလည်းကြောက်လန့်သွားမိတယ်။မှန်ပါမဖြစ်ပါဗျာမဖြစ်ပါကျွန်တော်မျိုးကိုခွင့်လို့ပြပါ။ကောင်းပြီ
ดาโซยิ่งเชื่อเมล่าเนี่ยปัตตะเดกิสาดีมาติยะน้าแท้ชอบเต้นดูเชี่ยก็ไม่เห็นมิจิเอตเชลล์อเมจ่ามูมาดูอ้าวลงเจ้าหญิงกูเนี่ยเชื่อเมล่ามาเต็มแน่นในโปรเฮจิโอมีพี่ก้าวจิโอเต้นดีจ้ารำมูมีพี่ก้าวเนี่ยเซมเอ็นหนังมูพี่นี่เนี่ยพี่ป้ามาลาโปรเฮจิเอต่อจากเชื่อเมล่าแน่นในอเต็นตัวนี้มาพี่ข้าวหนูเม จะนอนอยู่กองอ่ะอพยพมาบ้าอุบยาแล้วถ้าเขาถอดตัวเฉยจะนอนอยู่กองเจ้าตัวมาบ่ป่าวเบียบเบียวเนื้อเนื้อก็ถอดตัวไปสู้ละเว้ยสู้เลยอ่ะกองมาไล่ป่ามีบยาจีแล้วถ้าคนเต็มเนาะเชื่อไหมเล่าเชื่อไม่พูดจะนอนอยู่เจ้าสีไปว่าไหมกองมาวิปรหิตจีแต่สุกฤษไปทาร์ได้เชื่อพี่โอโนโอเน่เส้นอาซีชิมยังไงไหม มีพี่เขาเนี่ยสกาวจาร์โรโปรเฮจิอันลุงอ้าวตัวเลยเป็นเนี่ยเปล่าเลยมีพี่จีอาซาการ์โรช่วยพี่เลยโอซึ่งเซซิสูบยาฮึแต่จะตัวไปเอาไม่นานมั้งตัวตายยังไหมเชื่อไหมล่ะมาตีด้วยงาเซมเอเดียวตัวเต็งเจน่าเทียไหมแล้วในโปรเฮจิเลยเซนยิสวานเนี่ยเนื้อสังอุดรีเนกาเนี่ยทักกับตัวแกเลย มีพี่เขาหนีพี่ตัวเลยเชื่อไหมล่ะว่าพี่ไม่เชื่อเลยอะไรด้วยสู้เงินตัวตายยากเกินกว่าเลยไม่เจ็บไม่เน็บเท่านี้เลยเชื่อไหมล่ะเลยว่าอยากจะเนี่ยชิดตัวเงาทองเนี่ยลูจิมยาเชื่อมาแล้วแต่เทมยาวีปองเต้ในทางจ่าเลยเชื่อหนูอยากกองสมยามีต้องลาขันจ่าเกินกว่าไปเตรียมมาหรอเนื้อเนื้อนี่ลาขันไม่สักเลยเชื่อเนี่ยน้อยเยี่ยมเดียวว่าพี่รู้ว่าชอบทารอเลยแม่มาไม่จี อ่ะคุณส่วนจะนอนอยู่รูปแบบนี้อย่างเล่นยันหนามะไม่ใช่จีเลี้ยงปวดท้องหลับไปหรอกอันนี้ป้าอยู่อะไรก็อันนี้พี่ก็ไม่มองในใจมาจ้าจีว่าจีสูบยาจีเนี่ยงั้นจีรู้ฮะอยู่อะไรก็พี่สิเลยอยู่อะไรก็พันสิสัตว์ในใจมาพี่แต่มุดเรื่องมีจีเลยอันนั้นเที่ยงตัวแก่เลยอันนี้น่ามารอจะพูดอะไรก็เส้นขอบไปหรออันนี้ตัดตัวจีเลี้ยงงูเชื่อเลยมูอันไม่เปลี่ยนอะไร มินจีเสียงมาตามมาอย่าพี่นี่ใช่ไหมแนวนี้โปรเฮจิอามินจีอันน่าสิโอตัวกระตัวเลยมินจีตรีโอทามีโอเมสุยลุงเงเรลามยากะจะนอนอยู่ชอบดึงเงเรสกาวเรโกเปลี่ยนเลยเส้นอาศัยเช่นมาเลยมินจีเลยตรีโตเย่โปรเฮจิสูรุเจเนียโกตบบ่าวไหลเดมามีพี่เจน่าเชื่อไหมล่ะเจ้าหนูสูรุเจน่าล่ะจะนอนอยู่มาพี่หุ่นมาพี่ เจ้าเองมีเนี่ยก็ไม่เหมือนเราเจ้าท่าเรื่องเขาละเอาไหมมามีอ่ะอัตนาเก่าในตีเลยชอบเป็นยังเชื่อไหมล่ะก็ลุงยาวตัวแกเป็นไหมมีจีอพอมาเส้นหน้าในปงยาวอะไรพี่อ่ะน้าพี่รอตัวลุงยูเลยฮะสมิโยก็เวียนยูเลยพี่พี่รอเชื่อไหมล่ะก็เลยไม่สามารถเดียวพี่ก็อันนั้นลาบ้าจียังสังท่าละวะพี่อ่ะอ่ะก็มีจีอยู่ไม่เจนได้หรอก ตัวเองมัวสวนนี่เนี่ยไม่สากาวนิ้วเลยพันทีวีจะนอนมิวโรโก้ในนิ้วจันสีได้ยอมไม่เพี้ยนไหนมาบุล่ะมีจีฮาร์ดีโรมาเซนไซกังโง่จะเพี้ยเพี้ยจีนี่เนี่ยแต่สุดตัวคู่เป็นมาชิมเลยยอมมีนี่เองสาวโอ้ลูกจีสาวได้สิตัวยามไม่มาหูล่ะแกมองไม่เห็นงาไม่เปรอมมือไหม ตั้งป้าอยากกูเอ็งอ่ะเล่าเย็นเนี่ยชิดใจจับไปหรอแต่ยังไม่เจอตั้งเช่นพี่จ้าหรอแล้วพี่เชื่อไหมเล่าด้วยเลยพันสิบปีหรอเอี่ยมีกันมามีตั้งสิไม่หนอมีอะไรมาพี่ตัวมือมีจีเซลูไลต์เสียใจจีฮะตั้งป้าอยากสิเอ็งชิดใจแค่จ้าเลยตั้งป้าอยากเอาเรื่องอะไรไปกินมีที่เนี่ยอีเจเจนี่ทั้งแค่จ้ายามา เมื่อจะมีมีแต่จะตั้งป้าอยากกูวางเว้นไปสู่ไรแต่ข้ามารอชัวร์ดูชัวร์ดาวเลยอธิษฐานเพื่อกงจ่าเลยนี่แต่จะมาพิมพ์มาส่งในตั้งป้าอยากซื้อจีโอมีเนี่ยได้ก็ชัวร์ดึงเงินเลยมีเงาเลยเนี่ยเพื่อข้ากับตาใครต่อเลยอันเลี้ยงไอ้ข้างล่างเราโมชัวร์ดูชัวร์ดาวเลยอธิษฐานกงจ่าเลยอันนี้ก็เงาทองกองสาวเนี่ยชัวร์ดาวจะพูดกันเลยเปลี่ยนเลยคู่กันจ่าเลยชัวร์ซื้อจีมีหลังไหมไหม ชัวร์จะเก่าเราไม่ป้องเท่าจ้ะอันนี้เราพิสูจน์ไปได้แล้วชัวร์จะเก่าตัวยาติดตาแต่หนุ่ยเนี่ยจะเกิดท่าจ้ะเลยชัวร์รู้จีอะไร
ရွာတကားအပေါ်စီတက်သွားလိုက်ပြီးနောက်တဖက်မှာလှမ်းမြင်နေရတဲ့မြစ်တက်ပုံမို့လှမ်းအောင်ဟိတ်လိုက်တယ်။ဟေးမင်းတို့တွေဘာကြောင့်ငါတို့ရကောဒုက္ခလာပေးကြတာလဲကွာ။ဘာကြောင့်လဲဆိုတော့မင်းကြီးအမေအရာခမရိုးရကရွာသားတွေအကုန်လုံးတက်ရောက်မကြတက်ပြစ်ပြီးတော့ခမရိုးရမှာရှိနေတယ်မိစာမှာရှင်မဲလောက်ဖမ်းစီပြီးမိတဲ့ကွန်မြတ်ဖို့ဆဲလို့လိုက်တာပဲ။ ရွာလူကြီးအအောင်းရဲ့အချိန်ပါပဲ။လေးတူတော်တူကရွာလူကြီးကိုမျှနဲ့ပြစ်ခတ်လိုက်တဲ့အတွက်ရွာလူကြီးရဲ့ရှင်မမှာမျှဆူပြီးနောက်ရွာတကားအောက်ကိုပြုတ်ကျလာခဲ့တယ်။ငထုံးကလည်းပြုတ်ကျလာတဲ့ရွာလူကြီးကိုပြေးကဖေးမလိုက်တယ်။ရွာလူကြီးရဲ့တာငကင်းဆိုသူကလည်းအဖေဖြစ်သူကိုပြေးဖက်လိုက်တယ်။အဖေဘလို့ဖြစ်တာလဲ?ရွာလူကြီးကသူ့သားကိုမကြည့်ပဲငထုံကိုသာကြည့်။ ငထောသူတို့တွေကငါတို့တွေအားလုံးကိုတက်ဖြတ်ပြစ်ဖို့လာခဲ့ကြတာပဲ။ဒီတော့နောက်ထပ်တက်တွေရောက်မလာခင်ရွာလူတွေကိုခေါ်ပြီးတော့ပြေးကြတော့မဖြစ်ဘူး။ကျွန်တော်တို့သူတို့ကိုခံတိုက်မယ်။အဲဒီကရွာလူကြီးကငထောရဲ့လက်မောင်းကိုဆွဲလိုက်တယ်။အာမတန်မှုငထောမင်းငါပြောတဲ့အတိုင်းလုပ်မှရပဲ။ဒီတိုင်းခံတိုက်ရင် ငါတို့ရွာပြက်စီပြီးတော့ငါတို့လူမျိုးတွေအကုန်လုံးတေးကြီးကြလိုက်မယ်။ဒါကြောင့်မို့လို့မင်းရွာသားတွေကိုအခုစုယုံပြီးတော့ရွာနေထွက်တော့ရွာလူကြီးကအဲ့လိုပြောရင်ဗစက်အတွင်းကသွေးတွေပွက်ပွက်အန်ကြလာခဲ့တယ်။အဲ့ဒီနောက်မှာတော့သူ့နှစ်ဖူးမှာပတ်စီထားတဲ့ခေါင်းစည်းဆောက်ကိုဖြုတ်လိုက်တယ်။အဲ့ဒီခေါင်းစည်းဆောက်မှာအနည်းအောင်ကြောက်မြတ်ကြီးတစ်လုံးပါပဲ။ရွာသူရွာသားတို့ရဲ့ခေါင်းဆောင်
ပြေးလိုက်တဲ့အခါတားဖြစ်သူငှက်သိန်းကအံ့ဩစွာနဲ့ကြင့်နေတယ်။အဖေဘာလို့အဲ့ဒီခေါင်းစည်းစကိုကြောက်ကမပေးရလဲ။ကြောက်ကအဖေရဲ့သားဒီရွာရဲ့လူကြီးရဲ့သားဒီရွာရဲ့စက္ကန့်သူလေ။ရွာလူကြီးကသူ့ရဲ့အန်နီတဲ့ဂျာကမှခေါင်းကိုဖြင်းညင်းစွာခါရမ်းလိုက်ပြီ။မရဘူး။မင်းကငါတို့ရွာသားငါတို့လူမျိုးတွေကိုကာကွယ်နိုင်တဲ့အစွမ်းမရှိဘူးအဲ့လိုပြောရင်အာကူတကြီးနဲ့ငထုံကိုကြည့်ကငထုံငါမရှိတဲ့နောက်မင်းငါတို့ရွာသားငါတို့လူမျိုးတွေကိုဥဆောင်ပေးပါအဲ့လိုပြောပြီးရွာလူကြီးကငြိမ်ကြသွားခဲ့တယ်ရွာလူကြီးမရှိတော့ငထုံတယောက်သာရွာခေါင်းဆောင်အဖြစ်ကျက်နေခဲ့တဲ့အတွက်ငထုံကမတည့်ရက်လိုက်ပြီးနောက်ရွာလူကြီးပေးတဲ့ခေါင်းစည်းစားကိုနှစ်ဖူးမှာတင်းကျပ်စွာစီးနှောင်လိုက်ပြီးနောက်လိုက်နောက်ပါရွာသားတွေကိုထပ်ပြေးရန်အမှတ်ပေးရတော့တယ်ရွာလူကြီးသားငကင်းလဲငထုံကိုအလွန်မကျေနပ်တဲ့အကြည့်တွေနဲ့ကြည့်နေတော့တယ်ဟဲ့ကျန်တဲ့လူတွေအကုန်ဆုတ်ပြီးတော့ရွာမြောက်ပိုင်းကိုသွားကြမယ်အဲ့ဒီမှာငါတို့တူထားတဲ့ဥမေလှန်ကောင်းကြီးကနေတဆင့်ရွာပြင်ကိုထွက်ပြေးကြမယ်ငထုံလည်းအမှတ်ပေးပြီးတဲ့နောက်အိမ်ကိုပြန်ပြေးရတယ်တရွာလုံးမှာရှိတဲ့အိမ်တွေကမြူးတွေဆွဲလောင်နေတယ်အိမ်မှာတော့ရှင်မဲလာတယောက်ကကြောက်ကြောက်လန့်လန့်နဲ့ရှိနေတယ်။ငထုံပြေးဝင်လာတာကိုမြင်တော့အာကူတကြီးနဲ့ဘလို့ဖြစ်တာလဲမောင်ကြီးရဲ့။မြမပကံပြည့်ရှင်တမှုရင့်မင်းကြီးကငါနမောင်မိစ္ဆာမအဖြစ်ဆွတ်ဆွဲပြီးတော့ငါတို့တူရလုံးကိုမြေလန့်လူတယောက်မှမကြက်အောင်တတ်ခိုင်းစေခဲ့တာပဲမြမလေး။ကဲအချိန်လိုက်နေပြီ။မောင်ကြီးတို့ရွာမပြတ်ခင်ပြေးနိုင်မှာဖြစ်မယ်။ဘာပစ္စည်းမှတော့မတည်နိုင်ကြပဲ။ရွာတက်ကြီးရွယ်အိုတွေနဲ့ကလေးတငယ်တွေရင်ဝင်ပိုက်တွေပါမကြက်အကုန်ဆုတ်ခွာပြေးကြရတယ်။အပြင်ကပြစ်လွတ်လိုက်တဲ့မြားတံကြောက်လဲရွာသားတချို့ထိမှန်ကတိတ်ဆုံးကုန်ကြတယ်။ထွက်ပြေးရင်မိခင်တိတ်ဆုံးသွားလို့ငုတ်ကျွေးနေတဲ့နှစ်နှစ်အရွယ်ကလေးမလေးတယောက်ကိုရှင်မဲလာကပြေးဆွဲကထွေးပွေချီခေါ်လာခဲ့တယ်။တရွာလုံးငရဲပွက်သူလိုဖြစ်ပြီးအဟစ်တန်တွေနဲ့စူညံ့နေတယ်။မကြခင်မှာပဲရွာတောင်ဘက်မှာရှိတဲ့စီယိုကြီးပြုတ်ပြတ်သွားပြီးတဲ့နောက်မှာတော့မြစ်တပ်သားတွေဟာရွာအတွင်းထဲစီကိုဒုံဆိုင်စီဝင်ရောက်လာပြီးရွာအတွင်းထဲမှာတွေ့သည်မလူတွေအကုန်လုံးကိုဓားလန်လက်နက်တွေနဲ့ထိုးခုတ်ပိုင်ဖြတ်ကြပါတော့တယ်တရွာလုံးကိုဝင်းရံပိတ်ဆို့ထားပေမဲ့အမြုံအမြင်ကြီးမားတဲ့ရှေးရွာလူကြီးတွေအဆက်ဆက်ကတူးဖောက်ထားတဲ့ဥမင်လှန်ကောင်းကြီးဟာရွာမြောက်ဘက်ပိုင်းတနေရာမှာတည်ရှိပြီးနောက်အဲ့ဒီဥမင်လှန်ကောင်းကြီးအတိုင်းဆက်လက်သွားပါကပေါပားတောင်မကြီးအောက်ခြေကိုရောက်သွားရင်အတွက်တူးဖော်ထားခြင်းဖြစ်ပါတယ်အခုတော့ငထုံနဲ့ကြက်နေတဲ့ရွာသူရွာသားတွေဟာ
小苗爸把我要来家比的闹我们来我就是我要来开家的。我同我约到了个少年那不啊刚才照顾票价谁没来也来忙嘛谁能比来的。毛你他把老大来。你这个约的要你比你妈来。约都约到了你爱你要不转路安你的。第二第二名来我记得个别多的约都约到了。那妈你要无上来吧。毛你要了第二这个一千亚的老帅他们。我同我爱老表演他的那个为我欧美来我欧对那个呢别特巴里了嘞。要度要打里来这会不会呢欧美即使有别了你家嘞。我家开马威你在几下欧美即你是有要了开嘞。我同我你在打里过他的人来打开你嘞。我同我他也专辑度撇得出来你在打里啊我同我叫撇别欧美即使有没有要了来讲。小杜亚达找到喵喵欧美的文笔的亲妈了我从第二段建立开了嘞。欧美娃娃先没那个我从我上里嘞。毛弟来我了。我从我先没那时候来起来比的闹欧美即使有别了开嘞。他为没嘞那个别来了家的没得他第二月别落来的烂的是哈。我从也叫我跑个因我快乐透进看三文化开嘞。我头也没弄我送下来就接巴比的闹是的呀阿欧苏嘎我们来我娃是比了给的。毛巾毛巾是没那个我有你的钱我头啊是没那那我给巴比闹。那么哩比比了。二楼表演动痛来的是没那来我痛动痛来了能穿巴了切切没我痛啊那么是你的主人呢在他的女国他的口片来把了呢。而你主人在他的女啊叫东女女国探摸他了这边。我们来我我国票价比被差不多的时间他接去把了。在他的女的飘飘的主价比呢叫东女女嫁了个我们来我我国的口罗我碰被抓给的。毛妮头毛妮头是没那个阿达哥阿黑来比那我追你们的。哎那么咯都来妈妈我同爸比给的高级格流上来个。这里对的越多越多的个无少样没数的大文啊高内七千五来的一段加拿你的你也少的个都来个没得也来的。给越多越多阿帮路欧美的派出所我特别加没。奔奔昂眉毛你的烂无机一段三大娃娃的比给家的。而且烂无机也我也穿个得烂的西凉木烂马那些也叫那么秀。而且一到家昂别别的卡马罗古德派出我烂面的压力。而林阳刚说家是你的古别我要的卡马罗这边拉的闺蜜就对了压力。若大瑞来路比一天的古别是别出来的卡这里对我开家的。而叫我罗烂骨别嘛都落过玩他的鸡妈拉的没带鸡油没对了呀啦叫我们去把的。那时候谢梅拉别出来拉开啦谢梅拉的恩龙阿奥多米的。都落过也得拍手你呀过都落越大的越低了那么把脚不敢带着要是你给他的。而你没跟我哥哥哥别没你一起嘛呗你带我别嘛人类都叫过到对来的。而你路啊了我给没诶那个这是我跑搞谢梅拉爱丽路也有来的我跟我恩龙阿亚王大帅的是没来的爱丽娜没带我我没见带我见就都路大门你要过两家比给的时候这个带我见啊可以被他来带时候来到了前面嘛不你带我啊那看我的都你要不来比呢大伯对家了不没有刚刚说起来嘛不你在我爱楼表面打过头个我今夜来比我搬出来的。我今夜没那么安龙安安那边都告诉你那边是有标价打开的。你在我打马被你的对立过卡西不完的导演。阿龙没记他家这是包着转我让我你也没信。
အဲ့လိုပြောလိုက်တဲ့အခါမှာမြစ်တပ်သားတွေဟာညာတန်ပေးလို့အောက်ဟစ်ကုန်တယ်။ရွာသူရွာသားတွေလည်းကြောက်လန့်လွန်းလို့အလုံးတုံ့လို့နေကြတယ်။အဲ့ဒီကရှင်မဲလာကအရှိကိုတိုးကပ်သွားတယ်။တင်တော့ငါ့ကိုလိုချင်တာမဟုတ်လား။ဒါဆိုငါ့ကိုလာဖမ်း။ချင်တဲ့လူတွေကိုတော့လှုပ်ပေးလိုက်ကြပါ။ကျုပ်တို့တာဝန်ကမင်းကလေးကိုလည်းဖမ်းရမယ်။ရွာသားတွေကိုလည်းအကောင်လုံးတက်ပြစ်ဖို့ပါပဲ။ရက်ဆက်လိုက်တာ။ပြောတော့သမုဒ္ဒရမင်းကြီးကကယူနာတရားအကျင့်နာတရားနဲ့ပြည့်စုံသူဆိုအောင်မမင်းတော်မကောင်းတဲ့မိစ္ဆာဆုံးမကြောင့်ငါတို့ပြည်မှာအခုဆိုရင်ကြာကြီးဝကြီးရှုပြန်ကြီးနဲ့ငှက်ကြီးဆိုတဲ့မိစ္ဆာကောင်းကြီးတွေထကြွတောင်းရနေလို့လူတွေဒုက္ခရောက်နေကြရတယ်ဒါတော်မှမင်းကမင်းရကလူတွေကိုလှုပ်ပေးစေချင်သေးတယ်ပေါ့ဟုတ်စရှင်မေလာလည်းအလွန်အံ့ဩသွားတယ်စိတ်ထဲလည်းအလွန်ဒေါသထွက်သွားမိတယ်ဒါကြောင့်အရှိကိုတိုးပြီးအေးငါမိစ္ဆာငါဆုံးပါပဲမင်းတို့ငါ့ကိုရံမှုလို့ရရင်မူကြစမ်းဟဲ့ရှင်မဲလာဟာအဲ့လိုပြောပြီးမြေပြင်ကိုဖနှောင်းနဲ့ပောက်လိုက်တာနဲ့မြေကြီးကနေမီတဟုံဟုံတောက်တော့လို့ပောက်ကွဲမှုကြီးဖြစ်ပေါ်လာခဲ့တယ်မြစ်တပ်သားတွေစီထားတဲ့မြင်းတွေကလည်းလက်မီချစ်ဦးတက်ရပြေးလွှတ်ကုန်ကြတယ်မြစ်တပ်မှုလည်းအလွန်ထိတ်လန့်တောက်လုံးပြီးသွားတယ်သူတို့ကြည့်နေတဲ့အချိန်မှာပဲရှင်မေလာတကူလုံးကိုမိတောက်မိလျံတွေကဝါမြို့လို့ရှင်မေလာဟာမြစ်တက်အတွင်းထဲစီတလန်းချင်းရှောက်ဝင်လာတယ်။အဲဒီနောက်မှာတော့ရှင်မေလာဟာအသက်နဲ့ကြီးနဲ့ကြွေးကြော်လိုက်တယ်။ဟဲ့ငါ့ကိုမိစ္ဆာဆုံးမကဝင်မလို့ဂုံးချောကြတဲ့သူတွေနင်းတို့ဂုံးချောတဲ့အတိုင်းတကယ်ဖြစ်စေငါတို့ရွာသားတွေငါတို့လူမျိုးတွေအကုန်လုံးဒီနေ့ဒီရက်ကစပြီးတော့မအတက်ကဝေအတက်တွေတက်များကုန်ကြပါစေ။နင်တို့လည်းအမြဲတမ်းမအတက်ကဝေအတက်တွေနဲ့ဒုက္ခပေးကြပါစေသား။ရှင်မေလဟာအဲ့ဒီလိုကြွေးကြော်ရင်မြစ်တက်အတွင်မီးလုံးတွေနဲ့အပြင်းထန်ဝင်ရောက်တိုက်ခိုက်ပါတော့တယ်။မြစ်တက်လည်းမီးဆွဲပြီးတက်ပြတ်တော့တယ်။ကြံနေတဲ့ရွာသားတွေလည်းတောင်မကြီးပေါ်ပြေးတက်ကြရင်အနောက်ကလိုက်လာမဲ့တက်တွေကိုကြောက်ရွံ့လို့အထက်ဘက်စီတက်ပြေးရမှာအခုထင်းလင်းနေတဲ့ချင်းတောင်တွေထိပ်ပြင်းအခြေချနေထိုင်ကြပါတော့တယ်။ဒါကြောင့်ရှင်မဲလာရဲ့ကျင့်စာအတိုင်းငါတို့လူမျိုးတွေဟာမော့အစွမ်းနဲ့ကဝေအတက်ပညာတွေကမွေးကလေးကပတ်ဝန်းတက်မြောက်လာခဲ့ကြတယ်လေ။အထူးသဖြင့်မင်းကလေးတွေစီမှာပေါ့။မဆာရဲ့ပုံမြင်တစ်ပုဒ်ကိုညီမနှစ်ယောက်လဲလျောင်းရင်းစိတ်ဝင်စားစွာနဲ့နားထောင်နေမိကြတယ်။အမေမြန်းထူတဲ့ရှင်မွေးကဒါနဲ့အမစာဒီပုံမြင်နဲ့ကဝေအစွမ်းတွေကိုလူသိမခံရတာနဲ့ဘာဆိုင်လို့လဲမင်းမမေးပါမလားလို့ရှင်မွေးရေဒီလိုငါဆက်ပြောပြမယ်ကဝေအစွမ်းတွေမှော့အစွမ်းတွေကိုဒုလူမျိုးတွေအားလုံးတော့မှတက်မြောက်ကြတာမဟုတ်ဘူးမွေးရပါမှော့အစွမ်းပါလာတဲ့သူတွေပဲတက်မြောက်ကြတာကွဒါပေမဲ့လည်းတက်မြောက်ထားတဲ့မှော့ပညာကဝေပညာတွေကိုမပြောင်ပြတ်သွားအောင်လို့လက်စိတ်ကတင် जा ခဲ့ကြတာပေါ့ဒါပေမဲ့လူမြင်ကွင်းမှာတုံးလို့မရဘူးဆိုတာကကဝေတွေကိုလိုက်ဖမ်းနေတဲ့ကဝေရှင်လို့ခေါ်တဲ့ကဝေတွေရှိနေလို့ပဲဘလို့ကဝေရှင်ဟုတ်လားဟုတ်တယ်သူတို့တွေကလည်းကဝေပါပဲဒါပေမဲ့ငါတို့ကကဝေအတက်မှော့အတက်တုံးလိုက်တယ်ဆိုရင်သူတို့ကအဲ့ဒီမှော့ဆွဲအင်တွေကိုနောက်ရခံလိုက်ကြည့်ပြီးတော့ဘယ်သူတုံးသီးလဲဆိုတာကိုသိနိုင်ကြတယ်တဲ့ဒါနဲ့အမစာရဲ့ကဝေတွေကိုဖမ်းပြီးတော့သူတို့ကဘာလုပ်တာလဲသူတို့ကကဝေတိုင်းတောင်မှမဖမ်းဘူးတိုက်ပြီးလဲအစွမ်းမရှိတဲ့အဆင့်တန်းတွေကိုဆိုရင်တမင်ကိုလှုပ်ပေးထားတာသူတို့လိုချင်တာကပထမတန်းစားကဝေတွေလိုအစစ်မြစ်နဲ့ကဝေတွေကိုပေါ့သူတို့ကအဲ့ဒီကဝေတွေကိုဖမ်းပြီးတော့သူတို့ရဲ့ဆေးတွေအင်းတွေမှာအဆောင်အဖြစ်အမိုက်ပေးပြီးခိုင်းစေကြတယ်တချို့လဲအဲ့ဒီဆေးတွေအင်းတွေကိုရောင်းချစားတော့ကြတယ်အဲ့လိုအဆောင်ဖြတ်သွားရင်ဘာဆက်ဖြစ်သွားလဲရှင်မွေးရေသူတို့ကအစီအရင်တွေလုပ်ပြီးဒို့တွေကိုနာနာဘဝတွေဖြစ်အောင်လုပ်မယ်ပြီးရင်သူတို့ခိုင်းတဲ့အတိုင်းရာသက်ပံသူတို့မလွတ်မပြေးမချေလုပ်ပေးနေရတော့မှလေကြားဘူးတာတကူကတော့ကဝေရှင်တွေအဖမ်းခံရပြီဆိုရင်နှစ်ပေါင်းတစ်ထောင်ကျော်ကြာတာတောင်မှပြန်လို့ရထုံးစံမရှိဘူးတဲ့ကြောက်စရာကြီးနော်အေးပေါ့ဒါကြောင့်အစင်းနဲ့ကဝေအတက်မ
mọ ở đây đều có tông nguyên bị thả đấy. Đi đây đều à, mọ ở xa thô lộ đã ăn này rồi. Cô ấy xin nguyên tế bị rõ nơi ở khả lộ miệng lý. Nào bị mọ ở xa thô lộ đã này rồi, tôi đoán là tế mà phát triển cho hộ bộ. Tại vì mẹ, mọ ở xa thô lộ đã nhá đấy rồi nó. Cô ấy xin nguyên gà đá cô dính xa mì tòa bì. Ấy lưu lưu lại phát triển cho hộ bộ. Lại phát nổi yếu, chẳng thể khả lộ miệng là ấm hà giả. Đi cả mấy lời đã gà rõ xin nào. Ấm hà giả gà, xin nào yếu ấm hiểu có những mì phí lại đi. Cô ấy xin nguyên xô ra gà chế giá lưu lưu ấy. Tôi đoán ở phần gì này lâu xa chả đấy. Vì đó, ấy thì tôi đoán phát mẹ cô ấy đi mất tí hẳn lộ lấy. Thông cháu đi lâu thả chả đấy lý. Cô ấy phát này thông cháu đi bỏ quê. Ở đây rồi nếu tôi lại, mọi ở đây cô ấy đeo đầy tông lùm nhá rồi bụi đấy. Mẹ xa yếu chỉ có xin nào ngà chế nạp bỏng nhá đều. Xin nào ngà, cô ấy xô đầy lùi đi này, đập bụi đàn lãng lào sáng chế chế này đấy. Ngà ta xôi nó ở phát mẹ khẳng. Mình hãy ảy ra bình đánh mà vậy. Sinh nào ngà xây thêm mà ảy lưu đuôi lại đi. Nhà này nì vì phía đẹp đoạ, mẹ giả lại tập phát lại đoạ khai bì. À mẹ mẹ thù đề xin mùi lê, tập khó khó này ếp dọn này bì. Đã chào sinh nào lại ếp xa lại ra vào rồi đi. Bởi tầm nhà xe, cơ vi bình sinh nào sẽ là ảp anh tông ngà rò đi lạc bảo vệ nó. Ảp anh lý mà rò, sinh nào nó ếp dọn đoạ đẹp chạy mà. Tôi đủ nế thái này dọa đeo của lưu tiêu yếu xí lạc kẻ đi. Ấy lưu tiêu gà bà lưu lưu phim lấy. Sinh nào nô nè bà lưu tuyết sống chạm lấy xù lạc của. Bà rí tài chí à, cơ vị bè sinh nào áp bài lý mà sao mẹo áp bì ná sinh bí chạp áo nó. À chèm bê bì ná sinh áp bì gây chạy ra bà rí tài mẹ tư ưu chinh xíu. Chế dụ thú bè tình xí tử lọ. Sa yí xí à ạ gà dọa lấy chế dụ thú bè tình xí bà rè xí. Thì dân lãn lý gô tình xa bì gây rè t bởi thế mà anh lâu mày càng ngày càng biểu hiện trên chế mạng trên đường cô, xin thảo ra bài sai này cho bà xin.